ပရိသတ်တွေအားလုံးပဲမင်္ဂလာပါဗျာပရိသတ်တွေကိုလွန်ခဲ့တဲ့ဆန်ငါးနှစ်ဝင်းကျင်ကနေမဲ့ကြော်ခဲ့တဲ့မင်းသမီးတယောက်နဲ့မိတ်ဆက်ပေးကြပါတယ်သူကတော့ပလဲဝင်းမှာဟုတ်ပါတယ်ပလဲဝင်းကဖီဇီလီကီယူကာလာကကာရာအိုကေတစ်ချင်းနေမှာအမြဲတမ်းလှူလှူတွေ့ခဲ့ရတဲ့မင်းသမီးကျော်တူးဆိုရင်လည်းမမပါဘူး ဒီစီးရီးတချင်းနေကြော်ညာတွေများပြားရကူးခဲ့ရပြီး 91 ပရိသတ်တွေမသိသူမရှိအောင်နာမည်ရခဲ့တဲ့မင်းသမီးလေးတယောက်လည်းဖြစ်ပါတယ်အခုနောက်ပိုင်းမှာတော့အနုပညာလုပ်တွေကဆုံးခွာပြီးတော့စီးပွားရေးလုပ်ငန်းတွေပဲလုပ်ကိုင်နေတယ်လို့လည်းသိရပါတယ်အခုလိုတပံပြန်တွေ့ရချိန်မှာလည်းသူမကအရင်လိုပဲလှပနုပြူနေတုန်းပါပဲ ပလဲဝင်းရဲ့နုပြူနေတဲ့အလှကိုပြန်လည်ခန်းစားရင်းနဲ့အရင်ကဘီစီဒီတချင်းတွေမှာတယောက်ဆောင်ခဲ့တဲ့ပုံရိပ်တွေကိုပြန်မှတ်ရသည်မှာသိကြပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျာ